Education Channel. Education Channel.ကျောင်းဖွင့်တဲ့အခါမှာလေကလေးတွေကိုစနစ်တကျကျောင်းထဲကိုဝင်ဖို့မိဘတွေအပြင်မှာလာဖို့တဲ့အခါမှာမတ်မတက်လို့ရှိရင်မတ်တက်ဖို့ကားတွေနဲ့လာဖို့တဲ့အခါမှာလေကားတွေကိုလည်းမတ်မတက်တဲ့သူတွေဆိုရင်မတ်တွေတက်ဖို့နောက်ကလေးတွေကျောင်းထဲဝင်ရင်ကလေးတိုင်းကိုအဖျားတိုင်းနဲ့အဖျားတိုင်းပြီးတော့မှလက်ဆေးပြီးတော့မှအားလုံးမတ်တက်ပြီးတော့မှပဲအကုန်လုံးကျောင်းထဲကိုဝင်ရပါတယ်မတ်တွေတ िश ူးတွေသုံးပြီးတဲ့အခါမှာသူတို့စွန့်ပစ်ဖို့အတွက်တ िश ူးစွန့်ပစ်တဲ့အမိုက်ပုံးစားကျင်းစားကျန်အမိုက်တွေကိုစွန့်ပစ်ဖို့အတွက်အမိုက်ပုံးတစ်ခုဒီအမိုက်ပုံးနှစ်ခုကိုမဖြစ်မနေလိုရတယ်ဒီတဆောင်ဆိုလို့ရှိရင်စာသင်ခန်း11ခန်းရှိတယ်ဘေးစင်11လုံးလုပ်ပေးရတာဖြစ်ပါတယ်ဒီကလေးတွေရဲ့စာသင်တဲ့အချိန်မှာကလေးတွေဒီအားလုံးမတ်ကိုတက်ပြီးတော့စာသင်ရပါတယ်နောက်ပြီးတော့ဖေ့ရှီးတွေလည်းတက်ပြီးတော့သူတို့စာသင်နေရပါတယ်ဆရာမတွေလည်းမတ်ကိုတက်ပြီးတော့ပဲစာသင်နေသူတို့ကိုဘာပဲကင်ကင်ဘာပဲထိထိသူတို့ကိုလက်ဆေးခိုင်းတဲ့အလေးအကျဉ်လေးကိုတော့အမြဲလုပ်ခိုင်းထားတယ်ဒီကိုဗစ်ကာလကျောင်းနေဖွင့်နေတဲ့အချိန်မှာကလေးတွေကနော်ကျောင်းကိုပျော်ပျော်ရွှင်ရွှင်နဲ့သူတို့လာကြတယ်ကျောင်းမှာအလုံးသူတို့ဒီလိုမျိုးဝိုင်းပြီးတော့ပူပေါင်းဆောင်ရွက်တဲ့ကြောင်သူတို့ကိုယ်တိုင်နဲ့တာဝန်ယူတယ်သူတို့တာဝန်ခံတယ်တာဝန်ယူတာဝန်ခံတဲ့ပုံစံလေးတွေစိတ်ဓာတ်လေးတွေကိုသူတို့ခေါင်းထဲကိုထည့်ပေးလိုက်ခြင်းအပြင်သူတို့တွေဒီစာသင်ခန်းလေးတွေမဟုတ်ဘူးသူတို့ရရွာမှာလေသူတို့ဘာတွေဘလို့ဟလာပရာဟိတစိတ်လေးတွေနဲ့သူတို့လှုပ်လို့ရှိရင်သူတို့ကိုယ်၌ကိုကသူတို့တာဝန်ယူတတ်မယ်တာဝန်ခံတတ်မယ်ဆိုတဲ့စိတ်ကလေးတွေသူတို့မွေးတာအောင်သူတို့ကိုဟလာလေ့ကျင့်ပေးလိုက်တာလည်းဖြစ်ပါတယ်ကိုဗစ်ကာလမှာခလေးတွေအိမ်မှာနေတဲ့အခါမှာလဲစာလေးတွေဖတ်လို့ရအောင်ကျောင်းကနေပြီးတော့ခါတဲ့စာတွေကိုတေးသေးချာချာရှင်းပြပြီးစာတွေလည်းပေးလိုက်ရပါတယ်ဒီကိုဗစ်ကာလမှာအချိန်ကလည်းတစ်နေ့ကို5ချိန်ပဲရှိပါတယ်အဲ့5ချိန်မှာဒီစာသင်ခန်းစာ9ဘာသာကိုဝင်အောင်လို့အချိန်စရာတွေစွဲပြီးအချိန်တိကျတဲ့သူတို့ကိုပြပြဝဝစာတွေကိုပေးနိုင်အောင်လို့ကြိုးစားပြီးတော့သင်ကြားပေးနေပါတယ်19ကာလမှာကျောင်းကျရတဲ့အခါမှာပေါ့နော်ဒီကျောင်းရှိမှာဆိုလို့ရှိရင်အဲဆရာမတွေကဝင်လို့ရှိရင်သူစောင်းဝိုင်းလေးဝိုင်းပေးရမှာ6ပေကွာစောင်းဝိုင်းလေးဝိုင်းအဲ့စောင်းဝိုင်းလေးတိုင်းဝင်ရတယ်အဝင်ပေါက်မှာဆိုလို့ရှိရင်လည်းအဲတမီးအပူချိန်တိုင်းနေပေါ့အပူချိန်တိုင်းပြီးွားလို့ရှိရင်တမီးကျောင်းလေးဝင်လာပြီဆိုလက်စေးရပါတယ်ရှင့်တတိယနဲ့တယောက်အခန်းထဲမှာဆိုလို့ရှိရင်လည်းဒီ6ပေအကွာထားရပါတယ်ကိုယ့်ရဲ့စာရေးကိရိယာနဲ့ပဲကိုသုံးရတယ်တမီးကျောင်းကကြတော့တပတ်သက်တပတ်နာဖြစ်ပါရဲ့ရှင်ဆိုတော့ဒီတစ်ပတ်မှာတင်လိုက်တဲ့စာရောနောက်တစ်ပတ်မှာ home based learning လုပ်ခိုင်းပါရဲ့ကျောင်းကျအရင်တော့မလွတ်လပ်ပေမဲ့ပျော်ဖို့ရကောင်းပါရဲ့ရှင်ဒီကိုဗစ် -19 ဖြစ်တဲ့ကာလအတွင်းမှာကျောင်းတွေမဖွင့်လေရတဲ့အဲပညာတိုင်ခွင့်ဆောင်ရှားမှာပထမဆုံးအနေနဲ့ကျောင်းမိတယ်။နောက်ပိုင်းမှာတော့နိုင်ငံအစိုးရအနေနဲ့ပညာကျောင်းတွေကိုပြန်ခွင့်ခွင့်ပေးလိုက်တော့အတိုင်းမတိခွင့်တော့မီးတယ်။တကယ်ချင်းနေနဲ့လည်းပြန်တွဲခွင့်ရမှာကျွန်တော်ဝန်တာမီးတယ်။ကျောင်းဆောင်ကျဲမှာလည်းဆရာသမားရအပူချိန်နဲ့တိုင်းပြီးတော့ Lesson Plan Lesson တွေဆရာမရအမောလင်းကတကွာပြောပြတယ်။ဖော်ဝါဖော်မလက်ခောက်ချိုလက်ချောင်းလက်မမကြံစေရ
အကောက်ရစ်ရှိပါလက္ခဏာလောက်ကောက်မှုမှာဆုံးတဲ့ပါအဲ့စနေတစ်ခြားနေလန်းလေးအတိုင်းလက်စဲကောင်ပြောပြပေးတယ်စာတင်ခန်းတွင်းမှာလည်းဆရာသမားတွေကအချိန်စာတင်ချိန်၅ချိန်ပဲရှိပေမဲ့လည်းစနေတစ်ခြားနေရှာနားလည်အောင်အပြည့်အဝတင်ကြပေးတယ်နားမလည်တာရှိရင်လည်းဆရာမကြီးပြန်ပြီးရှင်းပြပေးတယ်အားလုံးကျေးဇူးပါတယ်Education Channel